ကောင်းလို့မင်္ဂလာပါနော်ဒီ GR Live Channel ကိုကြိုဆိုလိုက်ပါတယ်ညာ Okay တင်ရတော့ကျွန်တော်ဗီဒီယိုလေးမတင်ဖြစ်တာလေတကယ်အားလုံးတကယ်တောင်းပါမှာနော်ဘာဖြစ်လို့ဆိုတော့ကျွန်တော်လုံးဝမအားဖြစ်နေတော့ပါတယ်ခင်ဗျာအားဆိုတော့ဘယ်လိုမျိုးဆိုတော့ကျွန်တော်ဒီအိမ်ကျွန်တော်နေရမလားအခုဒီအိမ်ကျွန်တော်ပြောင်းလာတယ်ပြောင်းလာတယ်လည်းမချသေးဘူးကျွန်တော်အခုအိမ်တစ်လုံးထပ်ပြောင်းလို့ဗာဆိုတော့ကိုယ်ပိုင်အိမ်ဝယ်မယ်ဗျာအိမ်ဝယ်ဖို့ဆုံးဖြတ်ထားတယ်ဗျာအဲ့ဒါကြောင့်ကျွန်တော်ကောင်းမလဲကျွန်တော်တိုင်မင်းတော့အိမ်သွားကြည့်နေနေကင်းပါတယ်လို့ပြောဖြစ်တယ်မအားလို့နောက်ပြီးတော့နောက်တစ်ခုကကျွန်တော်ကညမဆိုလိုက်စထရီးမ်ကျွန်တော်ပုံမယ်ကျွန်တော်တွေ့နေတာည9နာရီကနေည12နာရီကျွန်တော်ပုံမယ်လိုက်စထရီးမ်တွေ့နေကျွန်တော်တငငချင်းနေလိုက်စထရီးမ်လာကြည့်ရတငငချင်းများကျွန်တော်ဒီ Facebook page လေနော်ဒီ page လေးမှာလာပြီးတော့အားပေးလို့ရပါတယ်ဒါမှမဟုတ်လဲကျွန်တော်ဒီ link ချလာပေးမယ်ကျွန်တော် comment အောင်ပါအဲ့ဒီ link လေးမှာလာပြီးတော့အားပေးလို့ရပါတယ်နော်ကျွန်တော်အဲ့မှာ Facebook မှာကျွန်တော် live stream တွေ့တော့တွေ့နေတဲ့ခါကျရင်မဟာသားလေးတွေပါတဲ့ခါမျိုးက highlight လေးကြာကျွန်တော်ထုတ်ပြီးတင်နေကြထုတ်ပြီးတော့ကျွန်တော်ဒီ YouTube မှာတင်ပေးဖို့ကျွန်တော်ဆုံးဖြတ်တာတကယ်ကဲဒါလို့ဆိုတော့ကျွန်တော် update လုပ်ဖို့ကြိုးစားကြည့်လိုက်တော့မကြည့်ဘူးဗျအားကြောင့်ကျွန်တော်မတင်ပေးဖြစ်တာနော်တကယ်တောင်းပန်ပါတယ်အေးစကားမြန်မြန်လေးပဲပြောအောင်မယ်ဗီဒီယိုလေးအားရှိမှာဆိုတော့ Okay ဒီနေ့ကကျွန်တော်တင်ငယ်ချင်းတော့ပြောချင်တာကျွန်တော်တို့ YouTube ကနေကျွန်တော်ဒါန်းရောက်လာခဲ့ပြီ Wow ဘာလို့လဲဘာလို့လဲလဲငါဗီဒီယိုဖမ်းနေတယ်လေဘာလို့လဲလဲ Okay ကျွန်တော် YouTube ကတော့ဒါန်းရောက်လာခဲ့ပြီနော်မနေ့တည်းမနေ့တည်းရောက်လာဒါပေမဲ့ကျွန်တော်ဘယ်လိုပြောဗျာမနေ့ကဗီဒီယိုမှာဖမ်းဖြစ်လာပါဆိုတော့မနေ့ကကျွန်တော်ဒီ screen ကိုကျွန်တော် live ချိန်နေတယ်ဗျာဒီ oh live stream လွှင့်နေတာဟာလေဒါဒီတိုင်းကိုကျွန်တော်ရောက်ခဲ့တာရလာတလားလောက်ရှိနေဗျာမဟုတ်လား तू ကအမေရိကန်နဲ့အမေရိကန်နိုင်ငံနဲ့ပို့လေဆိုတော့မရောက်လာသေးလားတော်တော်ကြာနိုင်ငံကြားနေလာတာဗျာအားကြောင့်မို့တော်တော်ကြာဒီခြားနိုင်ငံကိုရောက်ဖို့အတွက်အော်တကယ်ညကျွန်တော်ပြောချင်တာကျွန်တော်ဟိုးအရင်ကတည်းကဗျာကျွန်တော် follow 11ရောက်လေကတည်းကနေအခုချိန်ဒီအားပေးနေတော်တကယ်ချင်းနေအားလုံးဗျာအားလုံးတကယ်ကျေးဇူးအများကြီးတင်ပါတယ်ဒီချိန်ဒီရောက်အောင် follow တွေနှိပ်ပြီးတယ်အများနဲ့လာကြည့်ပေးတယ် comment တွေမှတ်ပေးတယ်live ဒီပြည်တယ်တကယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျเนาะတင်ကြအောင်တကယ်လည်းရှစ်ပါတယ်ကြည်ရတာစိတ်ဝင်စားနေတာဝင်စားနေတာ okay တင်ကြကျွန်တော်တို့လာပြီးတော့ဖောက်မှာဗျအမှန်တော့ကျွန်တော်ဖောက်သွားပြီဗျမနေ့ကကျွန်တော်ခိုးပြီးတော့ဖောက်သွားပြီဘယ်ဒီနေ့တင်ကြချင်းမကျွန်တော်လာပြပါမှာเนาะကျွန်တော်ဖောက်လိုက်တဲ့ခါကျရင်ပါပါမလဲဆိုတော့အာတက်ပါမယ်ဘယ်လိုလွန်းကုန်ပြီတိုင်းချင်းနေညင်းနေညင်းနေ nope ဖောက်ဖောက်တကူပါမှာဗျအေးအဲ့လိုညင်းနေနေရှာပြီးတော့မသွားနဲ့นี่ๆไอ้เนี่ยเอาดิมาซ่าดิมาคัดดาลิบาดิคัดปาเลยอ่ะบาเลยสรเราพวกเราบริบาครับวันตาบาเลยบาญาบ่ครับคัดดาลิปูปาเลยแล้วเราพวกดิมา subscribe ปู subscribe ปูอ่ะพี่ subscribe ปูมาเรา subscribe ตะไถพี่ได้ไถมันนี่เนาะเราซ่าเยอะๆปาได้โอเคเราได้ไอชีเนี่ยเราพัดออกมาพัดปะแล้วเนาะแล้วเราโหลจริงซုံးก็รอดายขึ้นมาได้ดายปามั้ยดายอ่ะออกมาซ่าเยอะติ๊ดทับปาได้แหละมาเดี๋ยวดีซ่าเยอะติชาจิงวยอ่างด้ายอ่ะเลย follow ตะไถเนาะชวยอ่างด้ายอ่ะ follow ตะตันไอ้สิ่งด้ายอ่ะจะ follow 10ตันโอเคเนาะเราเดี๋ยวเราไปไปเอาไปเอาแล้วแต่ด้ายไปเอามาด้ายด้ายจบอย่างเดมาด้ายด้ายตัวไอ้เนี่ยโซล่าไอ้โซล่าท่าแดงท่าแดงท่าแดงเดี๋ยวจะยันนั่นแหละยอมเยมา follow ยอมตะไถป่ะเนาะมา DGR Levi นะ channel เนาะมาเจอ channel เนาะตะ follow ตะไถเนี่ยงวยด้ายขึ้นไปแล้วอนาคตมาတော့อเมยอ่ะဒီมาသူเฉိတ်လို့ရတဲ့ဟာလေးပို့ထားတာပြီးကျွန်တော်တို့อนาคตมาပါอนาคตမှာပါတယ်มาเฉိတ်လို့ရအောင်သူလောက်ထားပြီးတော့เนาะยันล่ะยอมโอเคတကယ်တော့ကျွန်တော်တို့လေဒီအချိန်ဒီထိရအောင်เนาะတကယ်နောက်ခေါက်ပြန်ကြီးစုတင်ရပြာဒီချိန်ဒီရအောင်ကျွန်တော် follow လေးနှိပ်ပြီးတော့အားပေးရသေးတယ်အော်ဒီကနေ့တကယ်ကြီးစုတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာဘာမှမရှိတဲ့ကောင်လေးတယောက်ဗျာ။ဒါဆိုဘာမှမရှိတဲ့ကောင်လေးတယောက်နဲ့ဒီအချိန်ကြီးတရောက်လာအောင်။ဒါကိုကိုထင်အောင်ဖျားခဲ့ပါဘူးဗျာ။ကျွန်တော်လည်းဒီထိုင်းနိုင်ငံမှာကျွန်တော်လာနေတာတကယ်လို့ရဲ။သူများလေးလိုပဲကျွန်တော်လည်းအလုပ်လုပ်ခဲ့တာဗျာ။စားတော့ဆိုင်တွေလုပ်ရတယ်။စားတော့သူများလိုပဲအကုန်လိုက်လုပ်တယ်ဗျာ။စားတော့ဆိုင်တွေလုပ်တယ်၊စပွဲတိုးတွေလုပ်တယ်၊စပူမိုးတွေလိုက်လုပ်တယ်။အဲ့လိုနေရာနေမှာဒီ YouTuber တဘောကိုရောက်လာခဲ့ပြီလို့ထင်အောင်ဖျားခဲ့ပါဗျာ။ဒါမဲ့ဝါသနာကတော့တကယ်ဝါသနာ။ဒီ YouTube လို့လာတကယ်ဝါသနာအရန်ရှိတယ်ကျွန်တော် YouTube တကယ်ဝါသနာပါတယ်ကျွန်တော်ရေကျွန်တော်လည်းကိုယ့်အရင်ငယ်ကဒီ YouTube လောကရေကျွန်တော်တကယ်လှုပ်ချင်တာအများကြီး YouTube ဒီ time မှာလေ YouTuber တော်တော်များရှိတယ်ဗျအဲမှာသူတို့ YouTube တွေလောက်ကြတယ်အဲ့ဒါတွေလောက်ကြကျွန်တော်ဒီအားရတယ်အားကြတယ်ဗျကျွန်တော်လိုချင်တယ်လောက်ချင်တယ်ဒါပေမဲ့တင်ရောက်သေးတယ်ဗျကိုယ်နိုင်ငံသားသားတယောက်ဗျထိုင်းနိုင်ငံမှာလာနေပြီးတော့အဲ့လိုမျိုးလောက်ဖို့ဆိုတာလွယ်တာမဟုတ်ဘူးအရင်ဦးဆုံးရင်းနှီးဆိုတာလိုတယ်အရင်နှီးလို့ဆိုတော့ကျွန်တော်လေဖုန်းလေးတလုံးတော့ကောင်းကောင်းမရှိခဲ့ဘူးရှိတိုင်းမကောင်းတော့မဟုတ်ပါဘူးဗျာဘယ်လိုပြောမလဲတကယ်ဂိမ်းနှိပ်ဖို့တော့ပေါ့နော်အဲ့လိုမျိုးဂိမ်းနှိပ်မယ် record ဖမ်းမယ်အဲ့လိုဆိုရင်ကျွန်တော်ပုံနိုင်တော့ကျွန်တော်တော့ရိုး Samsung ဖုန်းလေးဗျာအဲ့ဒီကြည့်တာဘာတကြည့်တာ Samsung ဖုန်းရိုးဖုန်းလေးဗျာအဲ့တော့ကျွန်တော်တကယ် record ဖမ်းသွားဆိုမနိုင်နောက်ပိုင်းကျတော့ပတ်စံလေးတွေစုတယ်စုပြီးတော့ကျွန်တော် iPad တစ်လုံးကျော်ဝယ်ပြီးတယ်တိုင်းငိမ့်နေအော်ဒါကရှိအောင်ပဲကျွန်တော်
ไอ้บัตรลงจรเวมี่เด้อครับเฮียมาตั้วเนี่ยไอ้บักกูเอ๊ะนี่มาเลยอ่ะจรตัดคอจรตีนหน้าผมเนาะตุ๊ดยาวล่ะล่ะเอามามานี่ก็ป้อมมาละไอ้เนี่ยปาห้องแล้วไม่ติด DPC อ่ะพังมาอีอีน่ะเดี๋ยวปู่เลยครับตัวเดิมอ่ะปู่เฉยงวยชื่อเดี๋ยวก็อีอ่ะดูไม่จ่ายตัวนุ่นๆด้วยดีนะว่าตัวเมล่านี่แหละ PC เนาะเอ้ยจ้าเฟนน่ะเปียอ่ะไอ้ฟงๆจ้า iPad ลงจ้าซ่าเว้ยไอ้ iPad ลงจ้าดิปั๊บปี้ซ่าย่อจ้าปั๊บปี้ซ่อครับซ่อๆๆอู้ต้องจ้าซ่อซ่าซ่าซ่อไปเนี่ยซ่อတော့ตาถี่แล้วนอกไปแล้วจ้าปะสันสู่ iPad ลงยา iPad ลงจ้าซ่าอยู่ซ่อละจ้าตั้งเงินจ้าไอ้ใต้ใต้ลงยาครับตายเนี่ยเมนสกีดิกองเลยป่ะเนาะอ่ามา YouTube บานี่มาป่ะไลฟ์ดิบานี่ไม่ปลามาจะตัวชอบท้าไปจ้ะกูก็ลงขึ้นเนี่ยだมันลงรู้ไม่เอาไม่เอาซะบลูเพชรซอเราดิ YouTube มาอ่ะดิดิไทยနိုင်ငံเนี่ยจ้ะเราแชนเนลดิไทยနိုင်ငံเนี่ยจ้ะเราดิ YouTube YouTube ขึ้นมาเลยส่วนเนี่ยจ้ะเราหัวหลุดเลยหมัดปုံนี่ดิไทยနိုင်ငံหมัดปုံนี่หลุดเลยเราตัวเนอ่ะเนไลซ่าหมัดปုံตินแล้วก็บันเนี่ยดิหมัดปုံตัวรู้ดิไทยหมัดปုံนี่เนี่ยบันเนี่ยก็คือแล้วตันนําเลยเพียงอ่ะกูตะบ้องมาเปียอ่ะไทยได้ยาวๆเราเราเวลาขึ้นใครมาสุดแล้วตู้เยแบนแบนไปพ่นเลยอ่ะจนเราแบนได้ไม่เอาอะไรไม่รู้จนเราไอ้ตรงว่าสุด2018 2018เราเลยจนเรา YouTube จนซ่าลงกินอ่ะลงมาลงไม่เอาจนเราไม่รู้จนเล่นด่าได้จู้ด่าได้ไม่เอาอ่ะจนเรานอกไปเราบ่รู้เพชรอเปียวไปสอดแล้วเปียจนเรา YouTube ไม่ลงผิดอ่ะเบมาซ่าลงผิดล่ะเลยสุดแล้วจน2017มาบ่รู้ผิดเลยสุดแล้วเปียอะลงก็เลยถอดไล่อ่ะโควิดยอกาฤทธิ์เลยผิดเลยอ่ะจุยฤทธิ์อ่ะแล้วปั่นเลยไอ้เฉยมาจนเราบ่ามาลงไม่หาหรอกเปียဘယ်လိုဘာမှယူချင်မှုမရှိတော့အလောက်ကလည်းလုံးဝမရှိဘူးကျွန်တော်လက်ထဲမှာပတ်သုံးကောင်ပဲရှိတော့အဲ့ကျွန်တော်ကောင်မလေးပါပြောဆိုကျွန်တော်ကောင်မလေးထိုင်းပါလေသူရှိလားတဲ့သူရှိလားဗောနော်သူလာဗောနော်သူပတ်ဆန်သူထုတ်ပြီလေကွာအရင်နေ့သူထုတ်ပြီလေသူကသူနာမှာသူတို့ဈေးတွေမှာဗောကွာအဲ့မှာဗောနော်ကိုပိုင်းနဲ့ကိုဘာသားကြော်လေးပါညာကောင်ဟင်းနဲ့ကွာထိုင်းပါအဲ့အဲ့လေးလာရောင်းမလားတဲ့အဲ့လေကိုလည်းဘလို့မှယူချင်မှုမရှိတော့ဘူးကွာဟိုမှာနေတဲ့အဲ့ဒီပတ်ဆန်ရှိတဲ့သုံးကောင်အခန်းကပြီးဖားတာပတ်သမင်းစားရဆိုမှချူတာပြီးစားနေရအဲ့လိုလည်းမပြောအဲ့လိုလည်းမပြောချင်ဆိုတာအဲ့လိုလည်းဒုက္ခမပြီးဘူးဘာလို့မိအိမ်မှာလဲကိုတိတယ်ကွာအိမ်မှာလဲအဲ့ချိန်ရဆိုဘယ်လိုပြောမှာကွာကိုယ့်ယောဂါလေးပိုင်းညာအလောက်ကရလဲတိတ်ဆိတ်ပြကြတာပေါ့အဲ့တော့အိမ်မှာလဲမတောင်းဘူးအဲ့ဒါကြောင့်ကျိမ့်ဖက်ကြီးကိုအဲ့မှာနေကျွန်တော်သမင်းစားရတော့ဘာစားရဒလားငါးတစ်တာအိမ်ငါးတစ်တာနဲ့ပေါင်ပုံနဲ့အဲ့ဒါတော့တို့စားရအောင်အဲ့ဒီဘောကြီးတားရဆိုးရဆိုလည်းမဟုတ်ပါဘူးကွာချူတာလည်းဘောရောက်လာတော့ပေါ့အနောက်ပိုင်းကျွန်တော်လဲကောင်မလေးပြောတဲ့အတိုင်းကျွန်တော်ဒီထိုင်းနဲ့ဒီဘောက်ကျွန်တော်ချွေလာဥတော့ကျွန်တော်နေဖန်ကောင်းပါကံကောင်းနေမှာဒီမဟာရှန်ဘောက်ကျွန်တော်လှည့်လာပြီးတော့ကျွန်တော်ဆုံးဖြတ်လိုက်လေဗျာကျွန်တော်တို့အဲ့ဒီဝတ်သားတွေပါလေရောင်းမှာပေါ့အဲ့လိုမျိုးကျွန်တော်ဆုံးဖြတ်ပြီးတော့ရောင်းဖို့ကျွန်တော်လှုပ်လိုက်သေးတယ်အဲ့တော့ဘာဖြစ်ဖြစ်ဆိုတော့ကိုဝိယောဂါရတအားဆိုးကြီးဖြစ်နေဖြစ်တော့ဈေးတွေပိတ်သွားဈေးတွေပိတ်သွားတော့မလုပ်ဖြစ်ဘူးဟာမလုပ်ဖြစ်တော့ကိုကလည်းယူတော့လောက်ဝါသနာပါလေကွာအဲ့ဒါနဲ့ကောင်မလေးကလည်းတိုက်တွန်းတယ်ကျွန်တော်ကောင်မလေးကလည်းပိုးရင်ကလေးကဗျာကျွန်တော်ဂိမ်းရင်းထဲမှာတွေ့ရအဲ့ဒီကလည်းသူကလည်းကျွန်တော်ပြောတယ် YouTube တွေပါတယ် Facebook တွေပါတယ်မလိုက်ထွက်မလားတဲ့စကေးကတော့ကောင်းတာတဲ့ကျွန်တော်လည်းไอ้တော့ไอ้တော့မခင်ဘူးဆိုတော့လဲလောက်ရှင်းတယ်လို့ပါညာပဲလောက်ပြောว่ะแต่ไอ้တော့မပြောဘူးနောက်ပိုင်းတော့ तू อ่ะ तू อาม้าခံပြီးတယ် तू อาม้าခံပြီးလို့ဆိုတော့ तू အမေတွေပိုင်းနဲ့လဲတိ तू မေတွေကလဲတိပါတယ်ကွာကျွန်တော်လဲ तू ကောင်းမကြောက်ကောင်းမလေးနဲ့အဲ့လိုကြိုက်နေတယ်ချစ်နေတယ်ပါတိပါတော့ तू မေတွေကလဲသဘောမတူတယ်ဆိုတော့မဟုတ်ပါဘူးအရင်ဦးဆုံးတော့နိုင်ငံသားဆိုတော့ကွာနိုင်ငံသားဆိုတော့ကျွန်တော်ကမြန်မာလဲမြန်မာဖြစ်တယ်ကွာအဲ့ဒါဆိုတော့အဲ့လိုသဘောမတူချင်းကွာနောက်ပိုင်းတော့တော့မှကျွန်တော်ရဲ့စိတ်ဓာတ်ကိုလဲတိပါတယ်ရိုးသားကြတယ်သူသမီးသားဆိုတော့အဲ့ဒါကြောင့်ရိုးသားသားနဲ့ကျွန်တော်ကကြိုးစားနေဗျာပြောမဆိုတော့အဲ့ဒါကျွန်တော်တော့တူလိုက်လေဗျာအဲ့ဒါနဲ့ကျွန်တော်လဲကောင်မလေးနဲ့ပြောကြောင်ကတိပေးရဗျာသူ့မိတွေမှာအမှခေးပါပြီးပြီးတော့ကျွန်တော်တို့ရှစ်ကူပါညာရောကွာတောင်းမှန်ပြီးတော့စကတိတွေပါပေးတယ်သူ့မိကလည်းကျွန်တော်သနာရတယ်ဗျာကျွန်တော်တက်အောင်လို့ဆိုတော့လေအဲ့သူ့မိနဲ့သူတို့အိမ်နဲ့တိတ်မကွာတဲ့အိမ်မှာပဲအိမ်နာမှာပေါ့နော်အဲ့နာမှာအိမ်ငားပြီးတော့ပြင်းနေတယ်သူတို့နေသူနေလို့ရတယ်ပေါ့နော်နေပေါ့ဒါပေမဲ့3နှစ်ကျွန်တော်ကလိပ်ပြတာ3နှစ်နဲ့တိုင်ပတ်စံစုတော့ခင်ဗျားဆောင်းလို့ကလိပ်ပြတာဒါအခုမှထည့်ပဲရှိသေးတယ်အဲ့ဒါအဲ့ဒီကစရအောင်ကျွန်တော်ယူစားလို့လာထားလို့ဆိုကောင်မလေးကကျွန်တော်လုံးဝတော့ကျွန်တော်ပတ်စံပြားမရှိတော့ तू လုံးဝဘယ်လိုပြောမလဲအားပြီးတယ်ကျွန်တော် iPad အစ်တုံးထွက်ဝက်ပြီးတော့ကျွန်တော် iPad လုံးဝမရတော့ဘူးလုံးဝ record တွေပါဖမ်းမယ်ဆိုရင်လုံးဝအဆင်မပြေတော့အဲ့တော့ကျွန်တော် notebook အစုပ်လေးလုံးရှိတယ်ကျွန်တော်မှာအဲ့ notebook အစုပ်လေးနဲ့ကျွန်တော် live stream စားလို့ရတယ်အဆင်မပြေဘူးဖြစ်တယ်ကွာပုံကလည်းမကြည့်ဘူးပါ FPS ကလည်း30ပဲရတော့လုံးဝအဆင်ပြေပြီအဲ့ဒါကျွန်တော်ဘလို့ဆိုတော့ line လွှင်တော့ငါအဆင်ပြေမှာမဟုတ်ဘူးလို့ line လွှင်ဖက်ဖို့မှာ line လွှင်မှာငါအဆင်ပြေမှာမဟုတ်လို့ငါ YouTube မှာ record ဖိုင်ဘီလိုပြင်မယ်ကွာလို့အဲ့ဒါကျွန်တော် iPad တစ်လုံးနဲ့ကျွန်တော် record ဖိုင်လာအဲ့တော့ iPad ကျွန်တော်တုံးတာဟုတ်ပါ A4 ကျွန်တော်ဝင်လာ iPad A4 မှာအဲ့တော့ iPad A4 နဲ့ကျွန်တော် record တွေအုံဆုံး A4 မဟုတ်သေးဟုတ်ပါ iPad ကျွန်တော်အရင်အဆုပ်လေးတစ်လုံးရှိသေးတယ်မလားအဲ့အဆုပ်လို့အဆုပ်လေးနဲ့ကျွန်တော်အရင် YouTube စလုပ်လာကျွန်တော်ပြောမေးပါလို့မရောင်းသေးဘူးအဲ့ဒီကောင်လည်းမရောင်းခင်ကျွန်တော် iPad အစုပ်လေးနဲ့အဲ့ဘာ iPad လေးလည်းမသိဘူးအဲ့ကောင်လေးနဲ့ကျွန်တော် record ဖိုင်ပြီးတော့ကျွန်တော် YouTube မှာစတင်တာထစ်တယ်ရောင်းကြီးကိုယ်ပုစံထစ်တာဒါပေမဲ့အဲ့လိုအောင့်အိပြီပေါ့လို့တော့ကျွန်တော် YouTube မှာဟိုလောက်တလနီပါလောက်ကျွန်တော်အဲ့ဒီအစုပ်လေးနဲ့ကျွန်တော်စပြီးတော့လောက်တော့
နောက်ပိုင်းကျွန်တော်ကြောက်ကောက်မလဲရတိတယ်ဗျာကျွန်တော်လောလောဆယ်မပြူးတော့သူတိတော့သူကျွန်တော်အဲ့ဒီ iPad ရောင်းခိုင်းရောင်းပြီးလိုက်တယ်ရောင်းပြီးတော့သူသူပတ်ဆက်ဆိုက်ပြီးတော့အဲ့ဒီ iPad Air 4သူပဲပေးတယ် Air 4ကလည်းအဲ့တော့ဈေးကြီးတယ် Air 4တော့ဆာဆာထွက်ကြီးမယ်ကျွန်တော်တို့ဟာဝယ်လိုက်တယ်ဝယ်တော့ကျွန်တော်အဲ့ Air 4နဲ့ကျွန်တော် record ဖန်တယ်အစိမ့်ပြီးတယ်အဲ့ Air 4ကတော်တော်ရုပ်ကောင်းတယ် Air 4နဲ့အဲ့ဒါကျွန်တော် record တွေပါဖန်တော့ကျွန်တော် YouTube မှာကျွန်တော်ဆိုက်တော့ video တွေဆိုက်တယ်လာအဲ့တော့ဆိုကွာဒူကနှစ်ခွားဖြစ်နေစိတ်ကနှစ်ခွားဆိုတော့ကျွန်တော်ကထိုင်းစာကျွမ်းတယ်ထိုင်းစကားပြောတတ်တယ်ထိုင်းမှာပဲမူထိုင်းမှာပဲကြီးတယ်ဗျာအဲ့တော့မြန်မာစာနဲ့ရှင်းလိုက်ရင်ဟာကျွန်တော်ထိုင်းကိုကျွန်တော်ပူတတ်တယ်အဲ့တော့ကျွန်တော်ကထိုင်းလုံးတွေတော်တယ်လာထိုင်းစကားတွေပြောတယ်လို့ဟာသားတွေပြောတော့တင်းတယ်တော့ follower ရောက်ရင်17ရောက်ရနေတလားကြော်ကြော်တလားနေပါ17ရောက်ပဲရှိလုံးဝမတိုးတက်လာအဲ့ဒါကြောင့်ဘလို့လုံးအောင်လည်းမသိဘူးအားလို့အဲ့ဒါမြန်မာလိုပြန်ပြောင်းတယ်။မြန်မာလိုပြောပြီးတင်ကြည့်မယ်လို့အားမြန်မာလိုပြောကြတော့ကျွန်တော်ချားတယ်။တက်တင်တော့ဗီဒီယိုတော်တော်များများတင်ပြီးသွားပြီ။ပုံ20လောက်မီပါတော့ရှိပြီ။ကျွန်တော် highlight တွေကျွန်တော်လုပ်တယ်။တချင်းနေနဲ့ highlight တွေကျွန်တော်လုပ်လို့တင်တယ်။အဲ့တော့မြန်မာလိုတွေပါကျွန်တော်ပြော training တွေအဲ့လိုပါဘလို့ပြင်နေဘလို့အဲ့လိုမျိုးကျွန်တော်စောင့်တင်တယ်။အဲ့ဒါနေမှာဘလို့ဖြစ်လာလဲဆိုတော့ follower ဆက်ပြီးတော့တက်လာတာ။ follower ဆက်ပြီးတော့တက်လာတာဘလောက်ထိတက်လာလဲဆို30တက်လာတယ်။30ကျော်ကျော်တက်လာတယ်။ကျွန်တော်လည်းသိတဲ့ဒီ game ထဲမှာရှိတဲ့ကျွန်တော်ညီလေးတွေအစားပါအဲ့တော့သူတို့ game ထဲမှာကိုယ် skin ကောင်းလိုက်တာပါညာကျွန်တော်ညီလေးတို့ကိုယ် YouTube channel ကိုရှိတယ်ခဏမှာ follow လုပ်ပါနေတယ်ဆိုတော့သူတို့တွေအစားညီလေးတွေအစားကျွန်တော်အဲ့လိုမျိုးအားပေးကြတာအဲ့ဒီကကျွန်တော်စားပြီးတော့3လကျော်ကျော်4လနေပါမှာကျွန်တော် follow 50ကျော်တက်ရတယ်နော်တက်ရတယ်နော်50ကျော်တက်ရဆိုတော့ဒီတက်ရတယ်ပါနော်50 60 80 80 100ကျော်တက်သွားတာတက်ရတယ်မနဲ့မွန်နေတာ200အဲ့လိုအဲ့ဒီနေ့ကနေစားပြီးတော့ follow ရကိုးတက်တာမ3လကျော်4လနေပါမှာစားပြီးတော့တက်တာ follow တက်တာမှာဟိုတငယ်ချင်းရေငါဖုန်းလေဒီလိုပြောလေအဲ့ဒီ YouTube ထဲဝင်လာတယ်ဒီအောက်အဲ့လိုတစ်ချက်ဆွဲချလိုက်ဗုတ်50ကျော်တစ်ချက်ဆွဲဗုတ်100ကျော်နောက်တစ်ချက်တစ်ချက်ဆွဲ200ကျော်အဲ့လိုမျိုးတက်တာအိုးထိုင်ကြည့်နေပါမလို့အဲ့ဒီကစားပြီးတော့အမကျွန်တော်ရဲ့ follow တွေတက်လာတာအခုဆိုတော့ဗနန်လာပိုင်းဆိုတော့ YouTube ဆောက်လို့ဆိုတော့4လပဲမနေ့က4လပိုင်းကျွန်တော် YouTube ဆောက်လို့တာအခုဆိုရင်အခုဗနန်လာပိုင်းပြောရတယ်ဗနန်လာပိုင်းကျွန်တော်ကနှစ်လပိုင်းเนาะတစ်နှစ်ကောင်နှစ်လပိုင်းဖြစ်သွားပြီအဲ့တော့ကျွန်တော် follow 3000ကျော်ပါခဲ့ပါတယ်ကျွန်တော်ရဲ့ YouTube မှာเนาะအဲ့တော့တကယ်ချင်းအားလုံးကျွန်တော်ပြောချင်တာကတော့ဘယ်အရာပဲဖြစ်တကယ်ချင်းတကယ်လှုပ်ချင်တယ်တကယ်ဝါသနာပါတယ်ဆိုရင်တကယ်တော့ဘာဘာပဲပြောကဲမဖြစ်နိုင်ပါဘူးကွာ main ပုံစံပါညာဆိုတော့ပွားပြီးစိတ်မဝင်စားတယ်เนาะဘာကျွန်တော်တကယ်ပြောတာเนาะကျွန်တော်ဒီ YouTube စာမလုပ်ခင်ကဘယ်လိုပြောမလဲလူတော်တော်များများတော့ကျွန်တော်လူတွေပါညာကျွန်တော်ပြောချင်တယ်ချို့ဆိုကျွန်တော်လည်း game တွေပါလေခေါ်ဆော့လာတော့မဆော့ချင်တယ်လူတွေเนาะအခုနောက်ပိုင်းဆိုလေကျွန်တော်ပြောကြတာမလို့ဒါဆော့ကြတာကျွန်တော်တိုင်ငယ်ချင်းဖျက်လိုက်တဲ့လူတွေเนาะတိုင်ငယ်ချင်းကျွန်တော်ကိုဖျက်ပလိုက်တယ်ငါလည်းတကယ်ကနာမည်ကြီးခဲ့တဲ့အချိန်တစ်ချိန်ချင်းရောက်တော့မှငါ့ကိုပြောလာပြန်လိုက်ခိုင်းတယ်ပြောချင်မှာအဲ့ဒါထားလိုက်ပါလားဗျာလူဆိုတာဟုတ်တယ်မလားအပြောချင်တကယ်တော့တကယ်လှုပ်ချင်တယ်တကယ်စူးစမ်းချင်တယ်ဆိုရင်တကယ်တော့မဖြစ်နိုင်ဘူးဆိုတော့ဘာမှမရှိဘူးလူဘဝမှာတကယ်စူးစမ်းကြပါတကယ်တော့တကယ်ဝန်သားပိုင်းလောက်ပါအခက်ခဲဆိုတော့ရှိနေမှာအဲ့တော့တက်ရနေစရတော့တက်လာခဲ့တက်လာခဲ့ပေါ့နော်ပြောချင်တာကျွန်တော်ဒီ PC တွေဒီ live stream လုပ်ဖို့ဒီ PC တွေဆိုတော့တော့မှကျွန်တော်အခုကျွန်တော်ပြောရမှာကျွန်တော် YouTube စလုပ်ကြတဲ့ကလေးလပိုင်းကနေစပြီးတော့ကျွန်တော်စုလာခဲ့တာတလားလာကားတစ်ခါထွက်ရင်ပစ္စည်းတစ်ခုကျွန်တော်လုပ်ရဲအခုကျွန်တော်တစ်နှစ်ကောင်ဝင်နှစ်လပိုင်းလည်းပြီးတော့ကျွန်တော် PC တွေအကုန်လုံးစုံသွားပြီအဲ့လိုပဲကျွန်တော်ခုချင်းကျွန်တော်စုလာခဲ့ကျွန်တော်ရဲ့ဝါသနာပါတဲ့ဟာကိုကျွန်တော်စူးစမ်းတယ်ကျွန်တော်လုပ်တယ်မအိပ်မနာကျွန်တော်လုပ်တယ်တကယ်စူးစမ်းခဲ့တာเนาะမျက်တွင်းကိုကြည့်လိုက်မျက်တွင်းကိုကြည့်ကျွန်တော်ဗီဒီယိုတွေပါလေကျွန်တော် record ဖမ်းတယ်ကျွန်တော်ပြီးွားရင် update တွေပြန်ပြန်လုပ်ပြီးွားရင်သူများဆိုအဲ upload တွေပါတင်ပါဆိုနားလိုက်ကြတယ်ပေါ့လားပင်မန်းတယ်ကွာကျွန်တော်မနာဘူးကျွန်တော်ထပ်ပြစ်တယ်ထပ်ပြစ်တယ်ဆိုတော့ watch video ကိုတော့မသွားပြင်တယ်အဲ့လို live လေးကျင်တယ် YouTube မှာ live ကြည့်တယ်ဒါဆိုကိုတက် skill ကောင်းတဲ့သူတွေကိုရှောက်ကြည့်ပြီးတော့သူတို့ကစားသူတို့ live လေးလာ live ကစားတယ်ဟာအဲ့လိုမျိုးတွေပေါ့နော်အဆောက်ပြီးတော့ကြိုးစားခဲ့တကယ်ကိုကြိုးစားခဲ့တာတကယ်ကျွန်တော်အားကြောင့်ပြောချင်တာအရှုံးမပေးနဲ့ကြိုးစားဗျာကိုဝါသနာပါတဲ့ຢာတကူလေကျွန်တော်လည်းစကားအများကြီးပြောတတ်ဗျာတလားပေါ့ပဲโอเคပြောချင်တာတော့အဆောမှာကျွန်တော်တို့တသိန်း subscribe ကိုရခဲ့ပါပြီကျွန်တော်တငယ်ချင်းလေးတွေ daily byte နံပါတ်လေးနဲ့ရမ်းလိုက်တော့ဗျာโอเคတငယ်ချင်းအကြောင်းကိုဟိုးရင်ကလည်းအခုလိုမျိုးဒီချိန်နဲ့ရောက်လာအောင်အားပေးလာခဲ့ကျွန်တော်တငယ်ချင်းအားလုံးတကယ်ကျေးဇူးတင်ပါတယ်ခင်ဗျာအနော်အဲ့တော့ကျွန်တော်ရဲ့ Facebook Discord ပြဒီ YouTube မှာလည်းလေ Top Friend တွေပါတယ်ဝင်ပြီးတော့ subscribe ပြီးတော့အားပေးလို့ရပါပြီเนาะတကယ်ကျေးဇူးတင်ပါတယ်ဗျာကျွန်တော်ရဲ့ Facebook မှာလည်းကျွန်တော်ည8:00နဲ့12:00ထိ live stream တွေ့နေကျွန်တော်ရဲ့ Facebook page လေးတွေမှာเนาะဒီ page လေးမှာလည်းအားပေးလို့ရပါတယ်ခင်ဗျာအဲ့တော့တကယ်အားလုံးတကယ်ကျေးဇူးတင်ပါတယ်ကျွန်တော်မသွားခင်မှာတော့ကျွန်တော်ရဲ့ line and share နဲ့ကျွန်တော်ရဲ့channel လေးကို subscribe လေးနဲ့ထိုက်ခဲ့ပြီးပါဦးလေအားလုံးဒီကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်နေ့ထိမှပြန်တွေ့မယ်နော်ဗီဒီယိုလေးပုံမှန်မတင်ဖြစ်တာတကယ်တောင်းမယ်ပါကြာတော့ကျွန်တော်ဒီချိန်နေမှာတကယ်မအားနေသေးလို့ပါကျွန်တော်နောက်ပိုင်းကျွန်တော်အကုန်လုံးနေရအသားကျသွားခဲ့ပြီဆိုရင်ငါပြောတာရှိလားမရှိလားအေးဟိုင်းအပုံမှန်ဖြစ်သွားတဲ့ခါကျရင်ကျွန်တော်ပုံမှန်ကျွန်တော်ဗီဒီယိုလေးပြန်တင်ခဲ့မယ်အဲ့တော့တကယ်ကြီးအားလုံးအားပေးတာအတွက်ဒီကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်မှတကယ်ပြန်တွေ့ကြအောင်ခင်ဗျာမနက်ဖြန်လို့ကျွန်တော်ပြောတော့ကျွန်တော်ရေးခဲ့တာများဟိုရောဘာဘာညာနောက်မှတွေ့မယ်ဘိုင်ဘိုင်แล้วเนี่ยมาไปไม่มีสิกองอนาคตจะทําอะไรมาดีนะไล่โอเคแล้วมาพี่ลงว่าแล้วมาพี่เนาะ
ချက်နေအောင်ညားနေတယ်โอเคကျွန်တော်တို့တကယ်ချင်းနေမှာဖြစ်မှာဖြစ်ညားကြမှာကျွန်တော်တို့ Facebook မှာကျွန်တော်တို့ Facebook မှာကျွန်တော်တို့ live မှာတွေ့ကြမှာဗျာ bye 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 bye